အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သက်တွေအားလုံးလည်းမင်္ဂလာပါဒါအခုအားလုံးသိထားပြီးသား Chelsea အသင်းရဲ့ပိုင်ရှင်အတွင်းရေပေါ့လေဒါ Club အသင်းအတွင်းမှာဖြစ်နေတဲ့ပြဿနာပေါ့လေ Ed Burnley နဲ့ Tropoli လုံးဝမတည့်ဘူးဆိုတော့ကျွန်တော်ဟိုတနေ့ Sky Sport မှာဖော်ပြပြီးသားသူတို့နှစ်ယောက်စလုံးကဘယ်တော့မှလည်းတငယ်ချင်းကောင်းမဖြစ်ခဲ့ဘူး Best Friend လည်းမဖြစ်ဘူး Chelsea အသင်းကိုဒါစီးပွားရေးလုပ်ငန်းစုတစုက Roman Abramovich လက်ထက်ကနေဝယ်ယူခဲ့တဲ့ထဲမှာပါဝင်ခဲ့တဲ့အဓိကသူတွေဆိုတော့သူတို့ရဲ့နာမည်ပေါ့လေသူတို့အဓိကနာမည်ခံပြီးတော့ကျန်တဲ့သူတွေကနောက်ကွယ်မှာနေတဲ့ခါမှာဒါဒီ Clear Lake Capital ဆိုတဲ့ Abramovich ပါတဲ့ကုမ္ပဏီပိုင်နေပေါ့လေသူပါဝင်တဲ့ကုမ္ပဏီက Chelsea ကို62ရာခိုင်နှုန်းပိုင်ဆိုင်ထားပြီးတော့ဒီ Tottenham ကတော့ကျန်တဲ့အစုရှယ်ယာတွေတော်တော်များများကိုတခြားသူတွေနဲ့ရွေးပြီးပိုင်နေဒါပေမဲ့ပြဿနာကသူတို့နှစ်ယောက်ကျွန်တော်ပြောလို့ပေါ့လေ transfer နဲ့ပတ်သက်လို့ရှိရင် Adbali နဲ့ Tropoli တို့ကအဓိကဆုံးဖြတ်တယ်။ဒါ Adbali ကအပြောင်းအရွှေ့ညှိတဲ့ဘက်ကိုလုတ်တယ် Tropoli တို့က decision ချတယ်သူတို့နှစ်ယောက်ကသူတို့တွဲလုလာတာကြားပြီ။ Chelsea မှာ transfer တွေအများကြီးကိုလေတောက်လျှောက်လုလာရင်လည်းအခု club မှာတော်တော်ကိုအကွဲပြဲဖြစ်နေတော့အခုဘာဖြစ်လဲဆိုတော့တယောက်နဲ့တယောက်ရဲ့ share ကိုပြန်ဝင်ဖို့လုပ်တယ်။ပြောချင်တာဟို Boli ကလည်း Adbali ရဲ့ share ကိုဝယ်မယ်။ Adbali ကလည်း Boli share ကိုဝယ်မယ်။ဆိုတော့သူတို့နှစ်သူကြားမှာတကယ်ကိုမိကုန်းထုတ်ရှာတယ်အများကြီးဖြစ်နေတယ်ဆိုတော့အခုလောလောဆယ်ကျွန်တော်သိတာတော့ထော့ပူလီကအခုလက်ရှိမှာသူ့မှာ 2.5 ဘီလီယံလောက်ကိုသူရှာထားတယ်ရှာထားပြီးတော့ Chelsea အသင်းရဲ့62ရာခိုင်နှုန်းရှယ်ယာကို Clear Lake Capital ရှိက Adbali ကိုရှင်းထုတ်ပြီးတော့သူ 2.5 ဘီလီယံပေးမယ်မင်းတို့လစ်တော့ငါအလုံးစုံထိချုပ်မယ်ဆိုတဲ့ပုံစံမျိုးသူကလုပ်နေတယ်ဒါပေမဲ့အခုလောလောဆယ်မှာပိုလီကဘလောက်တိလဲဆိုထုတ်ပိုလီကဘလောက်တိလဲဆို confident အပြည့်နေပေါ့လေဒါ telegram မှာလည်းပေါ်ပြထားတယ် Chelsea အသင်းကိုသူကအလုံးစုံဝယ်ယူဖို့သူစောင့်ရွက်မယ်ဆိုတဲ့သဘောတရားနဲ့ပေါ်ပြထားတယ်အဲတစ်ဖက်မှာထုတ်ပိုလီကလည်း Chelsea အသင်းကဒါသူ့ရဲ့ပြိုင်ဘက်ဖြစ်တဲ့ Adbali ကလည်းသူ့ကိုရှင်းထုတ်ခြင်းတယ်ဆိုအခုလောလောဆယ်အနေထားရဲ့ Adbali ကလည်းအခုလက်ရှိမှာ Chelsea အသင်းကပိုလီရဲ့ share တွေအားလုံးကိုရအောင်ဝယ်မယ်ဆိုတော့ကျွန်တော်တို့အဓိကတော့ဗျာဘောလုံးသင်းတယ်မှာအရင်တော့ကျွန်တော်မမရအာစနယ်အသင်းကစတန်ကူကီမပိုင်ခင်မှာဒီဥစမန်တော့ပိုင်တယ်ဥစမန်တော့ကဘီလီယံဟိုဘီလီယံ20ကျော်လောက်20ပတ်ဝန်းကျင်လောက်ပိုင်ဆိုင်နေတဲ့တတိဗျာအဲ့ဘီလီယံနာကအာစနယ်မှာ30ခန်းလုံးပိုင်နေစတန်ကူကီကတော့40ရာခန်းလုံးပိုင်နေအဓိကတော့သူတို့ဒေးဗစ်ဒိန်းရဲ့ share အပါဝင်တချို့ share တွေကိုသူတို့ဝယ်လိုက်တာနောက်ဆုံးဥစမန်တော့ကိုစတန်ကူကီကလုံးဝထိန်းချုပ်ခွင့်မပေးဘဲနဲ့ဘိုးဖွဲ့မှလည်းမထည့်ဘူးအဲ့ဥစမန်ရဲ့ share ကိုသူတို့2019မှာအပြီးဝယ်လိုက်တာဝယ်တော့နောက်ဆုံးသူတို့ကအလုံးစုံအသင်းပိုင်သွားတယ်အဲ့တော့ Stan Cookie ဝယ်တာ 1.5 billion နဲ့ဒါ 30% လာအိုက်ပဝင်းချင်းကိုဝယ်လိုက်တာဆိုတော့အဲ့လိုမျိုးဖြစ်ခဲ့တဲ့ပုံစံကလေးစားမိသားစုကလည်းအဲ့တိုင်းပဲ Man United ရဲ့ share တွေကိုနည်းနည်းနဲ့သူတို့အပြီးဝယ်သွားတာအခုဆိုရင်ကြည့်ကျွန်တော်တို့ Sajin Redcliffe ဆိုရင် 1.2 billion နဲ့ 20% သူရောက်ဝယ်သွားတယ်ဒါကိုကြီးကြီးအဖြစ်ကျွန်တော်တို့ Adbali ကရောမရောက်မှာမဟုတ်ဘူးထော့ပူလီကလည်းမရောဘူးကြားရတဲ့ Chelsea အနေနဲ့ဒီကိစ္စကိုရှင်းရမယ်မရှင်းဘူးဆိုရင်ရေရှိမှပူပူရှုပ်သွားမယ်ဆိုတော့အထက်ပိုင်းမှာပြဿနာတွေဖြစ်နေတဲ့အချိန်အခုက Chelsea ကဘာဖြစ်နေလဲဆိုတော့သူတို့ရဲ့ agent ဟောင်းဖြစ်တဲ့ကစားမဟောင်းဖြစ်တဲ့ခတ်ဇူမာရဲ့ agent ကဒါပေးမနဲ့ပတ်သက်လို့ကိစ္စမှာအရင် Alza Director ဟောင်းဒါဒီ Marina Gronoszewski ရဲ့ဒါကိစ္စနဲ့ Chelsea တင်းကိုတရားစွဲထားတာရှိတယ်ဒါအပြင် Premier League ကသူတို့အရင်ပိုင်ရှင်ဟောင်းရိုမန်လက်ထက်ကဒါအေဂျင့်တွေကိုပေးတဲ့အပေးမှာပတ်စံကြံတာတွေနောက်ဒီပိုင်ရှင်ရဲ့အိတ်ထဲကနေစိုက်ပြီးတော့ကလပ်ငွေမပေးတဲ့ကိစ္စတွေအတွက် FFP သူတို့ဖြည့်ရှင်းရမှာရှိတယ်သူတို့ကအဲ့မှာပြဿနာနှစ်ခုကဖြည့်ရှင်းနေရတယ်အဲ့ဒါကိုမှခေါင်းဆောင်ပိုင်းထိပ်ပိုင်းနှစ်ခုကအသေးအတန် fight နေအခုတော့အခုလိုဆိုမှာဘယ်ရင်းမလဲဘာမှမသိဘူးဟိုဒီကြားထဲမှာ Chelsea ကအခုချိန်ဒီ Queen Thi Siman ကြီးမစနိုင်ဘူးတကယ်လို့ Chelsea ဟာ fan base တော်တော်တောင်းနေအသင်းဖြစ်ပေမဲ့ပြည်တဲ့4000ပတ်ဝန်းကျင်ပဲရှိတဲ့ Queen Thi ကသူတို့ Queen ကသူတို့အတွက်တော်တော်ဒုက္ခရောက်တယ်ဘာလို့ဆိုတော့သူတို့က revenue မှာသူတို့အများကြီးမရဘူး6000ရှိတဲ့ Arsenal 6000ကျော်ရှိတဲ့ West Ham 6000ကျော်ရှိတဲ့ခု Spurs ခု6000ကိုချင်းကပ်လာတယ် Liverpool လို့အသင်းတွေရဲ့ revenue ကအဲ့မှာပြည်တဲ့က2000အများနဲ့ပတ်စံပူရတယ်အဲ့ဘက်မှာလေ Chelsea ကတော်တော်လေး short Chelsea ကအခုဘာဖြစ်လဲဆိုတော့ Enzo Maresca ကိုယ်တိုင်ကလည်းဒါမှုဝါဝါကစားမားတွေကလည်းအဆမတန်များတယ်အဲ့ဒီဘက်မှာအတင်းပိုင်ရှင်ရဲ့ mismanagement နဲ့ပါမှာတော်တော်များများနဲ့အခုဘသူကဘသူ့ကိုဝယ်မယ် Chelsea ပေးတက်တယ်ဆိုရင်ဘသူကြိုက်လဲထောက်ပိုးလေးကိုကြိုက်လား Adbali အဖွဲ့အစည်းကိုကြိုက်လား Clear Lake Capital နဲ့သူတို့ဥဆောင်တဲ့ Adbali ဥဆောင်နေတဲ့အဖွဲ့အစည်းကိုကြိုက်လားထောက်ပိုးလေးပန်ပန်ပိုးလေးဥဆောင်တဲ့အချမ်းကိုကြိုက်လားဘသူကြိုက်လဲ
ဒါပေမဲ့တင်းကြတော့တယောက်နဲ့တယောက် share လုံးဝမရောမလို့ပြောထားပေမဲ့ဘသူတယောက်က short သွားပြီးတော့ထွက်သွားမလားဘလို့မြင်ကြလဲကျေးဇူးပြည့်တဲ့ဒီပိသနာထင်တော့တော့ဘာမလွယ်ဘူးအကြိုက်ရှင်းအောင်ပါဘလို့မြင်ကြလဲကျေးဇူးပြည့်တဲ့ကိုမမဝင်ရောက်မှတ်ချက်ပြကြပါအားလုံးကျေးဇူးတင်ပါတယ်